အားလုံးပဲမင်္ဂလာပါခင်ဗျာအခုတင်ဆက်ပေးခြင်းတဲ့တဲ့အကြောင်းအရာလေးကတော့ Anonymous ကိုဂီတထူးချွန်လို့ဆိုပြီးဗိုလ်ချုပ်မကြီးမြောင်းလိုက်ပါ3800ပေးအပ် Anonymous ရဲ့ကန်စားသားထိုးတဲ့နေမှုကတော့ထိန်းလို့တောင်မရတော့ပါဘူးခင်ဗျာအခုတော့ Anonymous ကိုဗိုလ်ချုပ်ကလေးတွေတောင်တည်နေပါပြီသူရဲ့ထားလိုက်ပါတဲ့ချင်းကလည်းမြန်မာမှာတမကပြပတိထိုးဖောက်အောင်မြင်နေပြီလေဖြစ်ပါတယ်ဒါပေမဲ့သူဒီလိုမအောင်မြင်ခင်တော့ကအရန်စင်းရဲခဲ့တာပါသူရထားတဲ့လစာလေးကိုအတန်တွင်းဖို့အသုံးပြုပြီးသမင်းမစားပဲနေခရတဲ့ရက်တွေမြေထွက်နိုင်အောင်ပါပဲ။ဒါကြောင့်အစာအိမ်ယောဂကြီးဖြစ်ခဲ့ရတာပါ။အခုအောင်မြင်သွားတဲ့ချိန်မှလည်းဘွဲတွေတောက်လျှောက်ဇူနီယာလို့ယောဂဟောင်းပြန်ပေါ်လာပြီးဈေးဥမမတိမရှင်ဖြစ်ခဲ့ရတာပါ။အရင်စိတ်မကောင်းပါဘူး။ Anonymous ရဲ့အမြန်တက်တာဖို့စတောင်းပေးနေပါရယ်။ထပ်ပြီး Anonymous ကသူ့ရဲ့ဖျော်ဖြေပွဲကြီးကိုရန်ကုန်သူဝနဘလုံးကွင်းကြီးမှာလုပ်ဖို့လက်မရောင်းရကန်နေလက်မဝဲသူ3000ကျော်တော့ပါရယ်။တကယ့်ကိုစံချိန်တင်ကြောကြမှုပါပဲအခုတခါမှလဲအနုပညာမှာအရန်ထူးချင်လို့ဆိုပြီး Anonymous ကိုနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဘုတ်ချုပ်မှုကြီးမြောက်လိုက်မှတင်းရှိရာဆူချင်မိခဲ့တာလေးဖြစ်ပါတယ်ဂုဏ်ယူပါတယ် Anonymous ကြီးကျေးဇူးအားပေးကြရပေးတဲ့အချင်းစီတိုင်ကိုကျွန်တော် channel ကနေထူးပဲကျေးဇူးတင်ရှိပါတယ်နော်